အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ sharing လုပ်တော့မယ့်အကြောင်းအရာတော့ solar energy နဲ့ပတ်သက်ပြီးတော့မှသူ့မှာဘာတွေပါဝင်မလဲသူ့ရဲ့ဟောပေါ့ဒီ renewable energy sources တွေထဲမှာဘာတွေပါဝင်မလဲဆိုပြီးတော့ပြောရတော့မှာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်ဆရာနေပြီးမှယူထားတဲ့ PowerPoint တွေပဲကျွန်တော်ပြင်ပြီးတော့ sharing လုပ်လိုက်ခြင်းလည်းဖြစ်ပါတယ်အဲ့တော့ renewable energy မှာကျွန်တော်ဘာတွေပါလဲပေါ့အဲ့တော့ renewable energy ဆိုတာကြတော့ကျွန်တော်တဘာဝပတ်ဝန်းကျင်တွေကိုမထိခိုက်ပဲနဲ့ဒီ green energy တွေ clean energy တွေဖြစ်တာကိုကျွန်တော်ဆိုလိုပါတယ်အဲ့တော့ renewable energy တွေကဆိုရင်သူကcarbon footprint တွေဘာတွေလေးညှော့နေစီမဲ့ဒီပြီးတော့မှပေါ့ဒီ renewable energy တွေကတော့ဒီတဘာဝအနေနဲ့သူ့အနေနဲ့သူရနေပြီးတော့မှကျွန်တော်ပတ်ဝန်းကျင်တွေကိုလည်းထိခိုက်အနည်းဆုံး zero impact အနေနဲ့ဖြစ်အောင်ဆိုဖြစ်တဲ့ဒီ energy တွေပဲဖြစ်တယ်ဒီထဲမှာဘာတွေပါဝင်တာလဲဆိုတော့ဒီမှာ solar energy wind energy hydro energy biomass နဲ့ geothermal တို့တွေပေါ့နော်တခါလေကြာတဲ့တချို့တွေကကြတော့ uranium တို့ဘာလို့နဲ့လောက်ထားတဲ့ဒီဒီ nuclear စွမ်းတို့ဆိုလည်းပဲပေါ့နော်သူက renewable energy မဖြစ်လားဆိုလည်းမေကောင်းမေးလေးရှိကြတယ်လည်းရှိရပေါ့နော်အဲ့တော့ဒီကောင်ကကြတော့ uranium တို့ဘာတို့ကကြတော့ကျွန်တော်တို့တဘာဝပတ်ခြင်းမှာသူကနေပြီးတော့မှဒီစွန့်ပစ်လိုက်တဲ့ဟာတွေကကြတော့ဒီရေတွေတို့ဘာတို့ဆိုရင်လည်းပဲပြန်ပြီးတော့မှတဘာဝပတ်ခြင်းထိခိုက်စေတော့အတွက်ကြောင့်မို့လို့ဒါ renewable energy ထဲလည်းမပါပါဘူးအဲ့တော့ဒါ renewable energy ကို conversion လုပ်တဲ့သူရဲ့ဒီ megajoule gigajoule kilowatt hour TOE TCE တို့ဆိုပြီးမှဒီသူတို့အနေနဲ့ဒါရှိရဲအဲ့တော့ပထမဆုံးအနေနဲ့ solar energy မှာဆိုရင်တော့ solar energy မှာကျွန်တော် solar panel ပြားတွေကိုတုံးပြီးတော့မှဒီဒါ solar energy မှာဒါရဲ့နောက်တစ်ခုအနေနဲ့ solar thermal တဲ့ဆိုပြီးမှရှိရဲအဲ့တော့ဒါဒီအောက်မှာပြထားတဲ့ပုံတွေကကြတော့ကျွန်တော်ဒီရဲ့ mirror တွေကနေပြီးမှ reflectant လုပ်ပြီးတော့မှကျွန်တော် solar tower ကိုတွားပြီးမှထိုးပြီးတော့မှကျွန်တော်ပေါ့solar energy ထုတ်ပေးတာတွေရှိတယ်လို့ဒါမှမဟုတ်တချို့တော့ solar plant တွေမှာsolar panel တွေနဲ့ပဲဓာတ်ရိုက်တုံးပြီးတော့မှရတဲ့ဒီ renewable energy တွေလည်းရှိတယ်အဲ့တော့ဒီရဲ့ solar energy တွေကိုသုံးတဲ့အတွက်ကြောင့်မို့လို့ကျွန်တော်ဒါကကြတော့တဘာဝနေရနေပြီးတော့မှအမြဲတမ်းရရှိနေမှာကျွန်တော်တို့ဒီကဘာရှိနေတွေနေရနေပြီးတော့မှဒီနေအောင်ကြီးရနေရှိနေတွေရတော့ဒါကတော့တဘာဝအလျောက်သူကလည်းသူကဘာမီပင်ပေါ်ကြာရောက်နေပြီးတော့မှရရှိနေမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီရဲ့ solar energy ဆိုရင်လည်းပဲသုံးသင့်ပါတယ်အဲ့တော့ high သူကနေပြီးတော့efficiency တွေလည်းကောင်းမယ်ပြီးတော့မှသူ့ output တွေလည်းကောင်းမယ်ပြီးတော့မှသူက clean energy ဖြစ်တယ်သူက air pollution တွေဘာတွေလည်းမဖြစ်စေဘူးအဲအကြောင်းမလို့ဒါကိုသုံးသင့်တယ် solar energy ကိုအဲ့တော့ solar energy ကိုသုံးတဲ့အတွက်ကြောင့်မလို့သူကလည်းကျွန်တော်တို့နှစ်ကြာလာတဲ့နဲ့အမြောက်ကျွန်တော်တို့ရဲ့ဒီ investment cost တွေကလည်းပဲပြန်ပြီးတော့မှပြန်ပြီးကြည်သွားနိုင်တယ်ပေါ့နော်နှစ်ကြာလာတဲ့ဘယ်နှစ်လဲပေါ့10နှစ်နေကြည်မလားအရင်ကြည်သွားမလားပေါ့ဒါကတော့အဲ့ပေါ်မူတည်ပြီးမှပြောင်းလဲတော့နိုင်တယ်ဒါပေမဲ့သူ့ရဲ့မကအားနဲ့ချက်အနေနဲ့ကတော့တော့နေပြီးမှရရှိနိုင်တဲ့ energy ပေါ့နော်သူကမှာ storage လုပ်ဖို့အတွက်ဆိုမှဆိုရင်ကျွန်တော် battery တွေတောင်း battery တွေမှာလည်းပဲဒီ storage issue တွေအများကြီးရှိနိုင်သေးတယ်ပြီးတော့မှသူ့ရဲ့ဟာမှာကျတော့ကျွန်တော်ဒီ solar panel ဒီမှာ power conversion ဆိုတာလည်းပဲပြောရရင် efficiency ကများတော့အဖြစ်ကတော့ဒီ22ပေါ့နော်များတော့အဖြစ်ဆိုရင်22% 17% တို့ဘာတို့အနေနဲ့ပေါ့ကျွန်တော်ရွေးချယ်တဲ့ solar panel ပုံမူတည်ပြီးတော့မှဒါကရရှိတဲ့ efficiency တွေကနည်းတဲ့အတွက်ကြောင့်မို့လို့အပြေးဝမရဘူးပေါ့နော်ပြောချင်တာအဲ့ဒါပြီးတော့မှသူ့အနေနဲ့ကကျွန်တော်နေရာဒီလည်းပဲအမြောက်အများမှာသွားပြီးတော့မှနေရာအကျယ်ကြီးတွေလိုပဲပေါ့နော်energy တွေအများကြီး energy ကြီးတွေအများကြီးရအောင်ဆိုဖို့အတွက်ဆိုရင်အဲ့တော့အဲ့ဒါတော့သူ့ရဲ့အားနည်းချက်ဖြစ်တယ်အဲ့တော့wind energy ကကြတော့ကျွန်တော်ဒီလေဖိအားအရင်လေတိုက်နှုန်းမြင့်တဲ့နေရာတွေမှာဥပမာနယူးဇီလန်တို့ဘာတို့သူတို့တခြားနေရာတွေမှာဆိုတွေ့ဖို့မယ်ထင်တယ်ဒီလိုတာဝါတိုင်အကြီးတွေနဲ့ဒီကနေပြီးတော့မှ electric generation တွေထုတ်လုပ်ပြီးတော့မှဒီelectric ကိုထုတ်လုပ်တယ်ပေါ့နော်သူ့မှာတော့အားသာချက်အားနည်းချက်လည်းသူ့မှာလည်းရှိတယ်သူကလည်းပဲလေတိုင်းနေလေရန်တိုင်းနေနေရာတွေမှာတော့သူကနေသူထုတ်ပြီးတော့မှ generator နေပြီးတော့မှပြန်ပြီးတော့မှ generate လုပ်ပြီးတော့မှကျွန်တော်တို့ဒီ power တွေရနိုင်မယ်သူကမှလည်းပဲ operating life တွေကတော့ပုံပြမှကြာမယ်ပေါ့ရည်ရှိပို့ခံမယ်အဲ့တော့ပြီးတော့မှသူ့ရဲ့ parks တွေကလည်းပဲ
ဒီအကြီးတွေဆိုတော့ဒီဒလက်တစ်ခုတောင်မှပဲဟာ crane တစ်ခုနဲ့အဲ့လိုမျိုးအကြီးတွေနဲ့တော့ဆွဲပြီးတော့ရတဲ့အတွက်ကြောင့်မလို့သူ့ကိုဆောက်လုပ်ရင်တောင်မှနှစ်နဲ့ချီပြီးအကြာကြီးကြာတယ်သူကအဲ့အကြောင်းမလို့လည်းရှိမယ်အဲ့တော့ပြီးတော့မှသူ့မှာလည်းပဲလမ်းဟိုနေရာတွေဘာတွေမှာဆိုရင်လည်းပဲသူကနေရာနဲ့အများကြီးယူနိုင်တဲ့ဒါတွေလည်းရှိနိုင်တယ်ပေါ့နော်အများပြီးတော့မှသူ့မှာလည်းပဲ energy ကိုကျွန်တော် store လုပ်ဖို့အတွက်ဘယ်နာဘယ်လို store လုပ်မလဲဒါတွေကလည်းပဲဒီဟောပေါ့စဉ်းစားမဲ့ချက်တွေထဲလည်းပါလာပြီပေါ့နော်အဲ့တော့ဒီမှာပြီးတော့မှသူကနေပြီးမှတချို့နေရာတွေမှာကျတော့ဒီလေးတိုင်းတော့ formula ဘောနော်ဟိုအရင်နေတယ်ပေါ့နော်အဲ့လိုမျိုးနေတဲ့နေရာဒီဒါတို့ဘာတို့မှဆိုရင်လည်းပဲဒါတွေကိုစဉ်းစားလို့အဆင်မပြေတဲ့ချက်ပေါ့နော်ညီမပြီးမှဆိုရင်လည်းပဲဒါတွေကစဉ်းစားဖို့အချိန်နဲ့အဆင်မပြေဘူးပေါ့နော်လေးတိုင်းတော့အရင်နေတဲ့အတွက်ကြောင့်မလို့ပေါ့ပြီးမှဒါတွေကဘောပေါ့ညက်တွေပြန်လာလိုက်နေပဲလာထိမိတိုင်းပြီးတော့ဘာညာတွေရှိတော့နိုင်တဲ့အတွက်ကြောင့်မလို့ဒါတွေကတော့သူ့ရဲ့အားနည်းချက်တွေဖြစ်တယ်ဟုတ်ကဲ့နောက်တစ်ခုအနေနဲ့ကတော့ hydro power တွေကကြတော့ကျွန်တော်ဒီမှာရေတော့ပေါ့ရေစီးကြောင်းနေပြီးမှကျွန်တော်ဒီကောင်တွေကိုတွားပြီးမှ water tank နေနဲ့ဒါမှမဟုတ်ဒီwater reservoir တို့ဘာတို့တွေတိဆောက်ပြီးတော့မှကျွန်တော်ဒီကောင်တွေကိုဒီ store လုပ်ပြီးတော့ကျွန်တော် hydro station ကနေပြီး water turbine နေပြီးမှရေပြန်လွတ်ပြီးတော့မှသူ့ကိုပေါ့လက်စစ်ကိုပေါ့ generation လုပ်တယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်ဒီမှာဆို water turbine generator ကိုကျွန်တော်ဒီမှာ water reservoir တွေကနေပြီးတော့မှရေကို store လုပ်ထားတယ်ကိုလွှတ်ချလိုက်တယ်လွှတ်ချ dam ဟော dam ကနေလွှတ်ချလိုက်တယ် dam ကနေလွှတ်ချလိုက်ပြီးတော့မှဒီ water turbine ကိုဖြတ်ခိုင်းလိုက်တယ်ဒီကနေပြီးတော့မှ generation လုပ်ပြီးတော့မှကျွန်တော် transformer ကနေပြီးတော့ transmission ပြန်လုပ်ပြီးတယ်သူကတော့ frequency ပိုညင်တာပေါ့အဲ့တော့အားချက်အနေနဲ့ကတော့ဒီတခြား sources တွေထဲမှာတော့ဒီကောင်ကတော့operation time တို့ပါ operation လုပ်ဖို့အတွက်လည်းပဲဝါဈေးသက်သာတယ်ပြီးတော့မှသူ့ဟာနေပြီးရည်ရှိလဲပုတ်ခန့်တယ် renewable လည်းဖြစ်တယ်ပြီးတော့မှသူ့ရဲ့ energy ရည်ရလည်းပဲပြီးတော့မှefficiency ကောင်းတယ်ပြောရမယ် high energy ရည်ရတယ်ပြီးတော့မှသူကရည်ရလည်းပဲကျွန်တော်နေရာတော်တော်များများမှာလည်းရှိတယ်အဲအားကြောင့်မလို့ဒီကောင်တွေကို reservoir ကျွန်တော် store လုပ်ပြီးတော့မှ dam တွေတိဆောက်ပြီးတော့မှဒီကောင်ဘောနော်ပေါ့ဒီ generation လုပ်လို့ရတယ်ပေါ့နော်โอเคပြီးတော့မှနောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ဒီကောင်တွေကိုဘောနော်ဒီ reservoir ဟာဒီကိုအသုံးပြုရတဲ့အချက်တွေကလည်းအများကြီးရှိတယ်ဘာလို့လဲဆိုတော့ဒီကျွန်တော် drinking water တွေပြီးတော့မှရေတွေဘာတွေသူများတွေဖြန့်ဝေဖို့တဲ့ flood control တွေဘာတွေဖြစ်ဖို့အတွက်ဆိုပြီးတော့မှဒီပေါ့ဒီ reservoir တွေကိုသုံးတာလည်းရှိတယ်ပေါ့နော်အဲ့တော့ကောင်တွေကရေကနေပြီးပြတ်တောက်သွားတဲ့အခြေအနေမျိုးတွေလည်းမရှိနိုင်ဘူးပြီးတော့မှသူပေါ့ air pollution ဖြစ်တာတွေပြီးပေါ့နော်fossil fuel တို့ဒီ burning လောက်တာထက်ဆိုင်တော့သူကနေပြီးတော့ air pollution ဖြစ်တာတွေဟာပို့ပြီးတော့နေတယ်အဲ့ပါသူမကပေါ့အနေချက်အနေနဲ့ကတော့ကျွန်တော်ခုမှဒီရဲ့လူတွေဘာတွေဒီရဲ့အနီးနားမှာနေတဲ့လူတွေကိုရွေးပြောင်းလဲဖို့ကလိုတယ်ဘာလို့လဲဆိုတော့ဒီ dam တို့ဘာတို့ကျိုးပေါက်တာတို့ပဲဘာတို့ပဲဖြစ်ဖြစ်ကျွန်တော်ဒီဘောနော်ရေကြီးမှုတွေဘာတွေဖြစ်သွားနိုင်တဲ့အတွက်ကြောင့်မို့လို့ဖြစ်တယ်โอเคအဲ့တော့ဒီရေစီးကြောင်းမှာရှိတဲ့ပေါ့တချို့နေရာတွေမှာဆိုရင်လည်းပဲသူကနေပြီးမှရေရရှိတာတွေနေတော့မယ်ပြီးမှဒီနောက်တစ်ခုအနေနဲ့ကတော့ဒီကျွန်တော်တို့ဒီမှာရှိတဲ့ဒီဘောနော်ပေါ့ကျွန်တော်ဒီမှာရှိတဲ့ဒီရဲ့ငါးတွေပါဒီမှာဆိုရင်လည်းပဲသူကနေပြီးတော့မှငါးတွေအတွက်ဆိုရင်လည်းပဲ barrier ဖြစ်သွားမယ်ပေါ့နော်အသားအဆီးအနေနဲ့ဖြစ်သွားပြီးတော့မှကျွန်တော်ဒီဖက်ဒီကိုမရောက်ရှိလာတာတဲ့မျိုးတွေပေါ့နော်ငါးတွေလည်းပဲအဲ့တော့ဒါတွေလည်းဖြစ်သွားနိုင်တယ် water pollution problem တွေလည်းဖြစ်သွားနိုင်တယ်ရေတွေမတန့်စင်တော့တာတွေ air pollution တွေဘာတွေဖြစ်သွားစေနိုင်တာတွေလည်းအများကြီးရှိတယ်ပေါ့နော်အဲ့တော့ဒီမှာ site ဘောဒီကောင်တွေကများတော့အဖြစ်ဒီအပေါ်က issue တွေကဒီကျွန်တော် water reservoir တွေ dam တွေအကြီးဆောက်တဲ့အချိန်မှာပို့ပြီးမှဖြစ်တာရှိတယ်ဒီဘောနော်အသေးတွေမှာကြတော့သူကတိတ်ပြီးတော့မှဒီကောင်တွေကတော့တိတ်ပြီးတော့မှဘောနော်ဖြစ်တယ်ဒါပေမဲ့သူတို့ထက် less issue ပို့ဖြစ်တယ်ဘောနော်ပြောမယ်အဲ့တော့နောက်တစ်ခုအနေနဲ့ကြတော့ hydro ပြီးတော့မှgeotherm okay biomass ပေါ့ biomass ခါကြတော့ဘာတွေလဲဆိုတော့ကျွန်တော်ဒီမှာသူကဥပမာဥပမာဒီ constage တို့ဒီဟာတွေပေါ့ corn တို့ဘာတို့အဲကနေပြီးတော့သူတို့နေရာနေထွက်ရှိလာတဲ့ waste တွေဒါမှမဟုတ်ဒီရဲ့ animal waste တွေနဲ့ကနေပြီးတော့မှသူတို့ကနေပြီးတော့မှပြန်ပြီးတော့မှဒီသူတို့တွေဟာပေါ့တရားတွေကိုလောင်ကျွမ်းပြီးတော့မှရေကိုအပူပေးပြီးတော့မှပြန်ပြီးတော့မှဒီ
လုပ်တဲ့ process ဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်အဲကနေပြီးတော့မှ energy ပြန်ထုတ်တယ်ပေါ့နော်အဲ့တော့သူ့မှာကကျွန်တော်ဗီဒီယိုတစ်ခုလေးကြည့်လိုက်ကြရအောင်အဲ့တော့ကျွန်တော် okay biomass အဲ့တော့ biomass မှာကြတော့ part of our lives since our ancestors learned to control fire. In fact, it's made possible by the sun, whose energy is absorbed by trees and plants through photosynthesis, and then released when organic matter is burned or decomposes. First, there's plant waste. Wood scraps, sawdust, and crop waste can be collected from farms or manufacturers. The waste is burned to heat water. The hot water creates steam. The pressure of the steam spins a turbine. The turbine powers a generator. The generator creates electricity. Simple, really. Next up, animal waste, also known as the problem of cow poop. The solution? Waste from farm animals can be collected in a large tank called a digester, filled with bacteria that eats the waste and converts it to methane gas. To capture methane, a potent greenhouse gas with 25 times the heat-trapping ability of carbon dioxide from landfills. Once a section of the landfill is closed off, pipes are run from the waste to collect the gas, which can then be burned to make electricity or heat. Biomass may not be the prettiest form of renewable energy, and it needs to be used carefully and thoughtfully to protect ecosystems and prevent greenhouse gas emissions. But it can be a smart way to make use of waste. Power to the poop. biomass က energy ကိုသုံးတာသူကနေပြီးတော့မှအားချက်တွေကတော့ဒီဆွဲစုံသုံးလို့ရတယ်ပေါ့နော်တခြားဒီရဲ့ဒီတခြားဒီဟာတွေကိုလည်းပဲဒီရဲ့ long term burning လုပ်ပြီးတော့မှဒီဟာလုပ်ပြီးတော့မှenergy ထုတ်လို့ရတယ်ပေါ့နော် renewable ဖြစ်တယ်ပြီးတော့မှသူကနေပြီးတော့မှဟောပေါ်များတော့အဖြစ်တော့ CO2 carbon dioxide ထုတ်လုပ်တာနည်းတယ်ဟောပေါ့နော်မရှိလေးဟောပေါ့နည်းတယ်မရှိလည်းမရှိဘူးပေါ့နော်အကောင်းဆုံးကတော့မရှိအကောင်းဆုံးပေါ့အဲ့တော့သူမှာဒီ fossil fuel တွေကို burning လုပ်တာထက်ဆိုင်ရင် SO2 တို့ NOx တို့ကိုပြန်ပြီးတော့မှထုတ်လုပ်တာပို့ပြီးတော့မှနည်းတယ်သူရဲ့အားနည်းချက်တော့ဘာတွေရှိမလဲဆိုတော့သူကဒီလောင်ကျွမ်းတဲ့ချိန်ပြီးတော့မှသူကအဆင့်စစ်နေအများများတဲ့အတွက်ကြောင့်မို့လို့ဒီ conversion လုပ်တဲ့နေရာမှာဒီနောက်မှကျွန်တော် efficiency losses တွေကအများများလာတယ်ပြီးတော့မှဒီနောက်တစ်ခုအနေနဲ့ကတော့ဒီရဲ့ကျွန်တော်တို့ဒီရောပေါ့အဲ့ဒါဒီမှာဇီဝမျိုးကွဲတွေဒီညနေပြီးတော့မှဆုံးရှုံးမှုတွေဒါမှမဟုတ် agriculture food productivity တွေထုတ်လုပ်မှုတွေရောကျလာတာတွေပဲဖြစ်တာဟောပေါ့ဖြစ်လာနိုင်တယ်ပေါ့နော်ပြီးတော့မှနောက်ထပ်အနေနဲ့ကတော့ဒီအစာအာဟာရ pollution တွေဖြစ်သွားနိုင်တယ်ပြီးတော့မှမြေဆီလွှာပေါ့ပြိုခြင်းမြေဆီလွှာတိုက်စားခြင်းပြီးတော့မှဒီ water pollution တွေဒီရေတွေကိုဟောပေါ့ရေတွေညဉ့်ညံသွားစေနိုင်တာတွေဒါတွေကတော့ဖြစ်သွားစေနိုင်တယ်ပေါ့နော် biomass ကိုသုံးခြင်းအဖြစ်တော့နောက်တစ်ခုအနေနဲ့ကတော့ geothermal ဖြစ်တယ် okay geothermal ခါကျတော့ geothermal ဆိုတာကျတော့ကျွန်တော်မြေအောက်ရေကိုတုံးပြီးတော့မှကျွန်တော်ဒီကနေပြီးတော့မှသူကနေပြီးတော့မှဒီheat ကနေပြီးတော့မှကျွန်တော် generate ပေါ့ electricity ကို generate လုပ်တာဖြစ်တယ်အဲ့တော့ဒီကောင်ကို generate ဘယ်လိုလုပ်လဲဆိုတော့ကျွန်တော်ဗီဒီယိုတစ်ခုလေးကိုကြည့်ကြရအောင်အဲ့တော့ Geothermal refers to producing energy from the internal heat of the earth. The internal heat of the earth is generated from radioactive decay of minerals and continual heat loss from the earth's original formation. Geothermal wells are drilled into the earth's crust at approximately a depth of 3 to 10 kilometers. The heat is extracted with a variety of methods, but in most cases is drawn from the earth using water and steam. Hot water from the earth may be directly extracted to heat homes and buildings. This is done either by directly circulating the hot water through buildings or by pumping it through a heat exchanger that transfers the heat to the building. Geothermal heat can also be used to produce electricity in a geothermal power plant. Electricity is generated when geothermal heat produces steam that turns turbines on a generator. The major regions of geothermal development are in the most volcanically and tectonically active regions of the world. Though geothermal energy is currently a small player in the world's energy mix, one of its key advantages is its reliability and consistent power generation, which means it can provide baseload electricity.
Concerns with geothermal include the accidental release of CO2 and hydrogen sulfide emissions stored in the Earth's groundwater that is often used to carry geothermal heat to the Earth's surface. Additionally, drawing heat from the Earth's crust can, if done irresponsibly, lower the ground temperature below the surface. The upfront costs for geothermal energy production are relatively high. It is expensive to carry out the seismic sensing, test well drilling, confirmation testing, and other necessary preliminary investigations to ensure that your new geothermal plant will be capable of meeting desired production. That's geothermal. အဲ့တော့ geothermal ဆိုတာကြတော့အဓိကနေပြီးတော့မှဒီကျွန်တော်မြေအောက်ရေစီလွှာကနေပြီးတော့မှဒီဟောပေါ့နေရာတိုင်းမှာရတာတော့မဟုတ်ဘူးပေါ့နော်ဒါမြေအောက်ကနေပြီးတော့မှကျွန်တော်ဥပမာမီတိတောင်တို့ပါဟောပေါ့မီငိမ့်တောင်တို့ဘာတွေနားနေပြီးတော့မှအဲ့ဒီအောက်ကနေပြီးတော့မှရတဲ့ရေတို့ပဲဖြစ်ဖြစ်ဒီအောက်ကရေပူတွေကနေပြီးတော့မှပဲသူတို့ hot spring တို့ကနေပြီးတော့ heat source တစ်ခုခုကနေရတဲ့ဟာကနေပြီးတော့မှပဲ generate လုပ်တာဖြစ်တယ်ပေါ့နော်အဲ့တော့သူရဲ့အားသာချက်ကတော့သူက renewable ဖြစ်တယ်ပြီးတော့မှနောက်တစ်ခုအနေနဲ့ကတော့သူကပေါ့တချို့တော့နေရာတွေမှာဆိုရင်သူကလွယ်လွယ်လေးနဲ့ကျွန်တော်ပေါ့အမျက်ရလွယ်တာတွေပေါ့နော်အမျက်ရနိုင်တယ်ပြီးတော့မှ CO2 production ပေါ့ carbon dioxide production ကလည်းပဲ fossil fuel တွေကို burning လုပ်တာထက်ဆိုင်ပိုပြီးတော့မှနေပါတယ်သူကနေပြီးတော့မှ energy ကလည်းပိုပြီးတော့မြင့်မားတယ်ပေါ့နော်အဲ့တော့အားနည်းချက်အနေနဲ့ကတော့သူကနေရာတိုင်းမှာမရှိတာရယ်ပြီးတော့မှH2S pollution တွေဖြစ်စေနိုင်တယ်ပြီးတော့မှ hydrogen sulfide okay အဲ့ပြီးတော့မှနောက်တစ်ခုအနေနဲ့ဒီရဲ့ကျွန်တော်တချို့နေရာတွေမှာဆိုရင်ဒီ water pollution တွေဘာတွေဖြစ်စေနိုင်နေပေါ့နော်ဒီအောက်မြေအောက်ရေစီကနေပြီးယူတဲ့အတွက်ကြောင့်မလို့ဒါတွေကြောင့်မလို့ဒါတွေက give site တင်တယ်ပေါ့နော်အဲ့တော့နောက်တစ်ခုအနေနဲ့ဒီကိုအသုံးပြုတဲ့ဟာတွေရဲ့ဒီမှာ LCOE ပေါ့ levelized cost of energy အရာဆိုရင်ဒီမှာဆိုရင် fossil fuel သူ့ရဲ့ cost ကဒီမှာပေါ့တ unit ကိုဒါကတော့သူတို့ထားပါတော့fossil fuel တွေမှာနေပြီးမှဈေးက 0.0716 ကနေပေါ့2019ရောက်တော့ 0.066 ဆိုပြီးမှရောက်သွားတယ်နောက်တစ်ခုအနေနဲ့ geothermal အနေနဲ့ကတော့ပေါ့တပြည့်2010နဲ့2019မှာသူကနေပြီးမှကုန်ကြစည်ရပို့ပြီးတော့မှတက်လာတွေတွေ့ရတယ်ပေါ့နော်ပြီးမှနောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ဒီက hydro ကတော့အားလုံးထဲမှာမာစီသက်သာဆုံးဖြစ်ပြီးတော့မှ0.037နဲ့0.047ဆိုပြီးတော့မှတွေ့ရမယ်ပေါ့နော်အဲ့တော့တဖြည်းဖြည်းနဲ့ဒီပေါ့နော်ဒီ hydro ကလည်းပဲနည်းနည်းလေးပြန်ပြီးမှ2019မှာစီပြန်တက်လာတယ် solar voltage တွေကကြာတော့2010တော့တ unit ကိုသူကနေပြီးမှထုတ်လုပ်တဲ့ energy ဒီရဲ့တ unit J ကို 0.378 ပေးရနေပြီးတော့မှတဖြည်းဖြည်းနဲ့တစ်နှစ်ပြီးတစ်နှစ်တဖြည်းဖြည်းနဲ့ကျွန်တော် efficiency လဲကောင်းလာတယ်လို့သူ့ရဲ့ဒီ cost တွေကလည်းပဲကျလာတယ်ပေါ့နော်တဖြည်းဖြည်းနဲ့2019မှာ0.068ကိုရောက်လာတယ်အဲ့တော့concentrating solar power ဆိုတော့ကျွန်တော်ခုနရှိဆုံးမှာတော့ပြောရတယ်ဒီရဲ့ mirror တွေကနေပြီးမှတစ်ခုတည်းကိုသွားပြီးမှပို့တဲ့ဟာနေပြီးတော့ဒါတွေကိုပြောတာပေါ့နော်အဲ့တော့အဲ့မှာဆိုရင်လည်းပဲသူကနေပြီးမှဒီ concentrating solar power တွေမှာလည်းပဲကျလာတယ် offshore wind turbine တို့ဘာတို့ဒီမှာဆိုရင်လည်းပဲဒီပေါ့တဖြည်းဖြည်းနဲ့တော့ဈေးကကျလာတယ်ပေါ့နော်ဒီတော့အားလုံးထဲမှာတော့ဈေးသက်သာဆုံးကတော့ hydro ဖြစ်ပြီးတော့မှဒုတိယအနေနဲ့တော့တဖြည်းဖြည်းနောက်ပိုင်းမှာ solar တွေကလည်းပဲအသုံးပြုလာတာများလာတာရှိတယ် onshore wind မှာဆိုရင်လည်းပဲသူကနဲ့သူဒီ cost တွေဒီလောက်